Hello, along with Lava, Phyopa video lady and if you have to like Barre, or did a review layer or along lay Phyopa sound Raja today, DABO ye, through ye, Raya Coffee and look at Naira Serum Cream Chow ye, Piro, Night Cream Lay Chow, Phyopa DV, ma review your thumb of Phyopa. She Napalo Garea, through a written review lay Phyopa Timbitare, Vale solution the DABO ye, the time of serum lay, time of cream lay, Jango Bono, the challenge Shimpia ingredient lady, Jango, and a yep and a pama. Mutia Muli Shiles Row, Bibi, Tabe video Lina Lake, Gagana Shimpia Janao, Lady Piajanao, down the video Leo like Bare. In zone, Pupa Piajanara, the skin get the Yan Lune, Pia Kajaro, which and Yai powdered the Durit, and Yan Trata de Pio, Yanawama, Si Buri, Yan Trata de Lunge Lepside, Guakuma Sejo, Sanganica, Nebio, Nasej, Olive Shies, or a Duri Dogaro, the skin get the Tomo Wema, Lulemelo at the Lopupatine, the product the Puparodi at the Nasanga, Jodabiro, Guayanaga, Sabiro, Tai Chokamuri, Kanzalayabi, Yejan Nitwanabi, Smile Line Nitwanabi, Piro, Dry Skin the Marine, Sensitive Skin the Mari, Nilantara, Chaskin Matera, Tombu, Pietana Pitare, Tai, to a Pubio Tindovare. From Pubaga, that necessarily she be Puba a good chama, anti-aging product day, antioxidant product, let Tonia, Rominality, Piro, in zone, the DABO, ye, caviar time of serum line, cream leo, introduce Nenelli Lome, review or I did through a jang Gagana ingredient a fatty, below benefit, a tayo, pena, naturally, teaching of Pubagali, written review leo, Piamiro passage, and serum neck cream, Adiga power, the Raya caviar bono, nga uye, a fatty, nga ua belauchi jama to a gownle, Adiga nga u, Pibasabu, a nga caviar nga uma power, and the essence go don't hire kama, people a tayo to a background or do. Set the Pimu, Bowman, people antioxidant product, anti-aging product, the donut chat to a diet to elasticity, a drug to a set the tips, collagen Pimule, to was it. Pierre Kajaro to ga or Bulubium, a tie moisturizing Pissy, Biro, or Purody, you know, a Piayi, Rodi, Minqua, to a lopin 9, the healing power tap over Yare. NASA, you the healing power, like she, Lutia, serum sitted down to a tube lane, a terrier serum lady arrow, why young, and Nathan, a dish young lady bono. So I dig out 2 times and none on any pare, and Nakus along with Tone Kama, Pipa Tonga Ratala, where did she be? Pipa Luterom combination at one is in the Mari, Pio the Cadley, and Payanka, put at the do solution, serum Tonga within Dore Lupatene, serum Nazaro, 2 times pare, molecule, a tie as twin binary, Toma Lilo Atil, the same way Biro, Loma, affected Pite, skin gave Musaba, base serum Tondo, Tana the Lao, Lacon, the Pua Piata, Pamana, Betoa, Pupare, blue collar. So serum nga anyai tongsia malubu biye khajaro serum nga atai de ko biro sait wan na lwe de cream ne serum ma so yin Phyopa ko dai le serum ko po jai de ba phlo so Phyopa le asi pian tat de atai yin mo lo po no serum tong de kha ma Phyopa 3 nhi le ko le ticha le pya pya jin ma de nyana ka auk ka ne bi do thong no be phit phit ko ka mist tong le so lo shin le mist le be phit phit essence do ba ro le tong tha lo ya de adika skin care tong lo shin no Phyopa ro di ayi che da ne ayi pit da ko tong na ka aman kan song phit le me takha le ja yin skin care ko be ha ayin lain ya ma le ma ti yin che da ko yin lain lai Phyopa tong ne ja aloe vera thong na le tong bi de kha ma Phyopa di serum le ko lain pi de lat the the bi do lat ma de put ပြီးတော့လိမ့်ပေးလို့လည်းရတယ်လို့ပြောတော့မျက်နှာပေါ်ကိုဓာတ်ရိုက်သူ့ရဲ့ကျုပ်လေးနဲ့တင်ရတာအရန်စင်ပြေတယ်အဲ့တော့အဲ့လိုမျိုးတင်လိုက်ရင်တော့တက်နိုင်တဲ့လောက်သတိထားမှာပြောတော့အရေပြားနဲ့အဲ့ကျုပ်ထိတ်နဲ့မထိပါစေနဲ့ထိလို့ရှင်ပိုးဝင်သွားတတ်ပါတယ်အဲ့ဒါကြောင့်မလို့သတိထားပြီးတော့ဝေးဝေးလေးကနေပြီးညှစ်ချပေးပါညှစ်ချပြီးလို့ရှင်တော့မျက်နှာကိုသေချာလေးပုတ်ပြီးလိမ့်ပေးလို့ရတယ်ဒီ skin care ရဲ့ကောင်းတဲ့အချက်ကသူကအသားရည်ကိုတင်းရင်းစေတယ်ပြန်ပြီးတော့ lifting ပေါ့နော်ပြောတော့ဘယ်လိုပြောမလဲတွဲကျနေတာ gravity ကြောင့်ကွာတခါလေကြာရင်ပြပတော့ကိုဘာလို့အသားတွဲမှမသိရင်အရင်ဆုံးပြချင်တာPhyopaတွေအသက်အရွယ်ကြီးလာလို့ရှင် collagen ကုန်ခန်းတယ်ဟုတ်တယ်ဟုတ် collagen ကုန်ခန်းတယ်ပြီးတဲ့ခါကျတော့ကဘာမြေကြီးမှာဆွဲရရှိတယ်ဆိုတော့ကဘာမြေကြီးဆွဲရအောင်လဲအပူမထင်တဲ့တကယ်သူက gravity ကြောင့် Phyopa တို့ဒီအသားရည်တွဲကြတယ်ဆိုတာတကယ်ဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့မျက်နှာကဒီလိုမျိုးရင်ကလိုမျိုးဒီလိုလေးတင်းတင်းလေးလိုလေးမဟုတ်တော့ဘဲနဲ့အောက်ကိုတွဲနေတယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးအပေါ်ကိုပြန်ပင့်တင်တဲ့လိမ့်မီလေးနဲ့လိမ့်ပေးလို့ရတယ်အဲ့လိုပုံစံလေးနဲ့Phyopaကတော့ဒီ serum လေးကိုလိမ့်ပေးတယ် serum လိမ့်ပြီးပြီဆိုလို့ရှိရင်Phyopaကဒီ DABO ရဲ့ skin care တွေကိုPhyopaကြိုက်တာကအခြား skin care နဲ့ရောပြီးသုံးလို့ရတော့Phyopa serum လိမ့်ပြီးတဲ့အခါမှာPhyopaအမာရွတ်တို့Phyopaချွေးပေါက်ကျဲတာတွေကိုတက်တာအောင်လို့Phyopaအဲ့လိုအမာရွတ်ပြောက်စိတ်တစ်မျိုးကိုလိမ့်တယ်တဲ့အခါကျတော့မှPhyopaကသူတို့ရဲ့ cream ကိုနောက်ဆုံးမှလိမ့်ပါတယ်ဒီ cream လေးကကြတော့Phyopa
Tim Matala, the dog on the DABO yet, the time of cream bono. So, two gajaro, 2 cream bones and a loa a seam salmon. Very finished bones and lady, Lare. Kind of lotion trolley, Momo in a kind look on a loa a sea father, loa macanzayao. Yanawoma, a tie say when ready. Phyopa cream solution or a nyai tones agent, a bit of Goya skincare step mask, cream D, look happy cream D, now so same a layer of Phyopa. DABO cream go jar, Kanyana Julia, but if you are living over Lady Pero living in a jar, but like 8 days to make some shooting, there's now 8 days to solution, molding and living my jitty yan yard. Phyopa and living my jitty 20 Phyopa, the living a drug lessons in the kitchen, Phyopa the DABO cream, let her and I bet heavy, a corner put it, the Yanabo le popere, the living let the Charlie nature lady. Cream lake kama, cream ye, a soda piwa mujam, you are a name below yare, or a massage go or Phyopa and like a Ghana massage negligent, the quala with the Elomazio, La Lina the Charlie, Lupin, and Nishi, maybe or the Yellow alkaleo di anako bono development natio so we tin and nishi me napuleo le binaleo so we tin and nishi me Phyopa I need it the dabe te jara I need land I like logiba Phyopa smile line ni le piao de Phyopa di yellow alka ye jao ni le piao de ti the tane to toleo tai tin yin and win liဖြစ်စေပါတယ်ဒါကတော့အသုံးပြုနည်းပေါ့နော်ဆိုတော့ serum ငေါ cream ငေါနှစ်မျိုးစလုံးကညဘက်သုံးတဲ့ skincare တွေဖြစ်ပါတယ်အဲ့တော့ဒီနှစ်မျိုးစလုံးကိုPhyopaကညဘက်ပဲသုံးတယ်က ingredient ကလည်းအရင် rich ဖြစ်တဲ့ ingredient ကွာခုနဖော်ပြထားသလို caviar ရတဲ့ ingredient တွေသုံးထားတဲ့အတွက်ကြောင့်သူတို့ကဟိုလေအပြင်ပဒီPhyopaတို့လေတိုက်တာဖုံးတင်တာနေထိုးတာတွေနဲ့ဆိုလို့ရှိရင် skincare effect ကမပြဘူးညဘက်မှာကိုကလိမ့်ပြီးတော့မှဇိမ်လေးနဲ့အိပ်ပြီးအနားယူတဲ့အချိန်မှာဒီ repair လုပ်တဲ့သူကနဲ့သူပေါ့နော်ခန္ဓာကိုယ်ကပြုပြင်နေတဲ့အချိန်တွေမှာကိုယ့်ရဲ့ဒီ skincare နဲ့တွေ့ပြီးတော့ effective ဖြစ်တာဖြစ်ပါတယ်။အဲ့ဒါတော့ညဘက်ကိုတော့အေးဝဝအိပ်ပေးပါတခါလေကြာလို့ရှိရင်သူများတွေကထင်ကြတာဒီ skincare ကောင်းကောင်းမွန်မွန်သုံးလိုက်လို့ရှိရင်ကိုဘာပဲပြောတပတ်နှစ်ပတ်အတွင်းမှာသိတာမယ်လို့ထင်ကြတာ။ဒါပေးချင်တာတော့မနက်မိုးလင်းလို့ရှိရင်လည်း sunscreen သုံးပေးပါ sunscreen မသုံးလို့ရှိရင်ကြတော့Phyopaတို့ဒီညဘက်မှာဒီ time of serum နဲ့ cream ကသူကကုစားထားပေးတယ် repair လုပ်ပေးထားတယ်ကိုယ့်ရဲ့အသားရည်လေးကဆဲအစ်စ်လေးတွေထွက်နေပြီဆိုပေမဲ့နေရောင်ကဆဲအစ်စ်တွေကိုတပ်ပစ်တယ်အပင်တွေဆိုလဲလို့ပဲကွာသိရမလားကို့မှာအပင်တိတိလေးတွေစားရပြီးတော့နောက်ဆုံးကျနေရမ်းပူလို့အပင်ကအရေးပြောပြီးတည်သွားတဲ့ပုံစံမျိုးပေါ့ဆိုတော့ဆဲအစ်စ်တွေဖြစ်တဲ့အချိန်မှာကိုတက်နိုင်တဲ့လောက်ကာကွယ်ပေးသင့်တယ်အခုလောလောဆယ်ပြီးတဲ့ခါကျတော့ညမအိတ်လို့ရှင်လဲခန္ဓာကိုယ်ကနေသူကနဲ့သူပြုပြင်ပေးတဲ့ cells တွေကမထွက်ဘူးမထွက်တဲ့အတွက်ကြောင့်ကိုဒီလို repair cream သုံးနေရင်တော့မှကိုတညလုံးမအိတ်လို့ရှင်ဘာမှထိရောက်မှာမဟုတ်ပါဘူးဒါကတော့Phyopaအကြံပေးချင်တာပါသူရဲ့အရန်ကောင်းတဲ့အချက်ကလေး၄ချက်၅ချက်လောက်လဲPhyopaဖော်ပြချင်ပါတယ်ဘာလဲဆိုလို့ရှိရင်သူ့ကိုလိမ့်လိုက်တဲ့အချိန်မှာလုံးဝချွေးပေါက်ပိတ်သွားသလိုလိုဆူကြီးဟိုအခြား skincare တွေနှုတ်ရည်တွေသုံးတဲ့အခါမျိုးမှာကိုယ့်ရဲ့မျက်နှာပေါ်မှာချွေးပေါက်ပိတ်ပြီးချွေးတွေထွက်လာတာမျိုးခံစားချက်မျိုးလုံးဝမရဘူးလုံးဝအေးလေးပဲခံစားရတယ်ပြီးတဲ့ခါကျတော့ကကိုမျက်နှာမှာမှဲ့ကြောက်လေးတွေအစပြိုးနေပြီတင်းတိတ်ဖြစ်ခါနေပြီဆိုတဲ့သူတွေကိုPhyopaကဒီထဲကသူတို့ရဲ့ဒီ cream လေးကိုသုံးစေချင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ကအဲ့လိုမျိုးအမဲဆက်တွေဖြစ်မဲ့ဟာကိုတားဆီးပေးတယ်ပြန်ပြီးတော့မှေးမိန်စေပါတယ်တင်းတိတ်ကိုတော့ပြောင်းမယ်မပြောက်ဘူးPhyopa confirm လုပ်လို့မရဘူးဆိုPhyopaကိုယ်တိုင်လည်းတင်းတိတ်မရှိဘူးသုံးပြီးချင်းနှစ်ပတ်အကျော်မှာPhyopaအကြိုက်ဆုံးအချက်ကတော့makeup လင်းလို့ရှိရင်ဒီနာ smile line ထွက်တာတွေတက်တာတယ်တော်တော်လေးကိုတက်တာတယ်ပြီးတော့Phyopaဒီမျက်လုံးအောက်မှာအရန်ရီလို့ဖြစ်တဲ့ line တွေ makeup လင်းပြီးလို့ရှိရင်အရန် line တွေပေါ်တာမျိုးတွေ concealer ထူးထူးလင်းလိုက်လို့ရှိရင် line အချောင်းလိုက်ကြီးပေါ်နေတာမျိုးတွေတက်တာတယ်အဲ့ဒါတော့တီးတက်တာပဲဘာဖြစ်လို့ဆိုတော့ညအိပ်ပြီးလို့မိုးလင်းလာပြီဆိုလို့ရှိရင်မျက်နှာလေး glow ပြီးနိုးလာတာတော်တော်လေးမိုက်တယ်ခုကောင်းတာကြတော့Phyopaတို့ဒီအသားရည်အရန်ခြောက်တဲ့ make လေးတွေအတွက်ပေါ့နော်ဆိုတော့အသားရန်ချောက်တဲ့သူတွေအခုကလေးကကိုကမျက်နှာတစ်ပြီးတာနဲ့မျက်နှာတင်းတင်းကြီးခံစားရတယ်ဆိုတဲ့သူတွေပြီးရဲ့ခါကျတော့Phyopaတို့ဒီအသက်ရွယ်ရ40ကျော်တဲ့သူတွေဆိုလို့ရှိရင်တော့Phyopaကသူတို့ရဲ့ဒီ cream လေးကိုPhyopaသူတို့ရဲ့ဒီ cream လေးကိုသုံးစေချင်ပါတယ်ဒီ cream လေးကတော်တော်လေးကိုမျက်နှာပေါ်မှာစူပြပြနဲ့နေလို့အရန်ကောင်းတဲ့အပြင်လိမ့်ပြီးတာနဲ့ကွာလုံးဝ relax ဖြစ်ပြီးတော့bouncy ဖြစ်နေတဲ့အသားရည်လေးကိုရရှိစေမှာဖြစ်ပါတယ်။ Okay ပြီးခါကျတော့ serum ကကြတော့Phyopaပြောသလိုအသက်က25ကနေပြီးတော့35ဝန်းကျင်ရှိတဲ့သူတွေပြီးတော့ဘူးထွက်တတ်တဲ့သူတွေအစီပြန်တတ်တဲ့သူတွေကို serum ကိုရွေးစေခြင်းနဲ့ serum တစ်မျိုးတည်းနဲ့တင်တော်တော်လေးကိုတိတာမယ်လို့ထင်တယ်။ Phyopaတို့ဒီဝက်ချံအရန်ထွက်တဲ့သူတွေအရင်တုန်းကဝက်ချံ skin care တွေသုံးခဲ့လို့ဝက်ချံတွေကိုပြောင်းအောင်လို့ဆိုပြီးတော့တိုဈေးတွေရှောက်တိုခဲ့လို့ကွာကိုယ့်ရဲ့မျက်နှာခြောက်ပြီးကြံခဲ့တဲ့လူတွေရှိတယ်။ဒါရည်ရှိတဲ့သူဆိုလို့ရှိရင်တော့ဒီ skin care ကအ
ရန်ကိုအဆင်ပြေပါတယ်။ဒီလေးကအားလုံးအတွက်ပေါ့နော် skin care product ရှာနေတဲ့သူတွေ night time skin care ဒီ night cream တို့ serum တို့ရှာနေတဲ့သူတွေအတွက်ဆိုလို့ရှိရင်အရန်ကိုအဆင်ပြေမယ်လို့ထင်တယ်ပြီးတော့ DABO product ကလည်းမြန်မာနိုင်ငံမှာဆိုလို့ရှိရင်ရှိနေတာလည်းကြာပြီလူတော်တော်များများလည်းဆွဲလန်းပြီးသုံးနေကြတဲ့ product ဖြစ်တော့အားလုံးအတွက်လည်းအသုံးဝင်မယ်လို့ထင်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင် like and share လုပ်ပေးခဲ့ပါ okay အားလုံးပဲနောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ပါမယ်တတာ